တရုတ်ဆောင်အောင်ရဲထွေအသက်ခံရမှုမှာလက်ငွေနဲ့တစိုးလက်ဆောင်တွေရယူခဲ့တာကြောင့်အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေနဲ့တရားစွဲဖမ်းဆီးခံထားရတဲ့ရန်ကုန်တိုင်းဥပဒေချုပ်ဦးဟန်ထူးနေရာမှာခန့်အပ်တောင်းဝင်ပေးဖို့အတွက်ပြည်တော်စုရှင်နေချုပ်ယုံညွှန်ကြားရေးမှူးဟောင်းဒေါက်ခင်မျိုးကြည်ကိုရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုအမည်စင်တင်သွင်းခဲ့ပါတယ်။ဒီနေ့ကျင်းပတဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာရန်ကုန်တိုင်းဝန်ကြီးချုပ်ကတိုင်းဥပဒေချုပ်ခန့်အပ်တောင်းဝင်ပေးရဖို့အတွက်အမည်စင်ရင်ကိုလွှတ်တော်ကိုတင်ပြခဲ့တာဖြစ်ပါတယ်။အခုအမည်စင်ရင်တင်သွင်းခဲ့တဲ့ဒေါခင်မျိုးကြီးဟာပြည်တော်စုရှေ့နေကျုံရုံမှာဒုညွန်မှုညွန်မှုတာဝန်တွေနဲ့ကရင်ပြည်နယ်ဥပဒေအရရှိတာဝန်တွေကိုထမ်းဆောင်ခဲ့သူဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကရန်ကုန်တိုင်းဒေသကြီးဥပဒေဥက္ကဋ္ဌံတို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့25ရက်9လ2018ရက်စွဲပါစာမတ်3မြေဆောင်5 days 5 days မြေဆောင်စီမံဖြစ်ပြီးပို့လာပါတယ်။စုဘာပုတ်ကင်းအမိရှင်းကိုတိုင်းဒေသကြီးတို့မို့ဒီနေ့လွတ်တော်ဆိုင်ရာညူပြည်51နှစ်ကြီးကျင်းကြမှာဖြစ်ပါလေ။မိယာဒေါက်ကင်းကြီးဒီဘာမိယာဦးတိုက်ကဦးအောင်တိုက်နိုင်ငံသားစစ်တီးကပြအမှတ်ကတော့ကိုမီဆောင်မာယာမနိုင်၃ညနှစ်၅တတစုဘာပုတ်ကရဲ့ကိုရင်မတန်းကိုလွတ်တော်ကိုယ်စားလှယ်များထံဖြန့်ဖွေထားပြီးဖြစ်ပါလေ။လွတ်တော်ကိုယ်စားလှယ်များခင်ဗျာစုဘာပုဂ္ဂိုလ်ဒီဖွဲ့စည်းပုံချေကဥပဒေ3/266ပုံမှတ်ခွဲကကြီးပုံမှတ်ခွဲငယ်1/5ထိတတ်မှတ်ထားတဲ့ရေးချင်းနဲ့မပြည့်စုံကြောင်းတက်တီထိရှားပြရေးကံကုလူတွေလွတ်တော်သူတွေများရှိပါကဒီနေ့လွတ်တော်စီဝေးရန်နာကြေပြီလွတ်တော်ရုံဒုတိယညင်ပြားရေးမှုချမ်းသာအမိစင်းပြပြန်ဖြစ်ကြောင်းနဲ့စုဘာပုဂ္ဂိုလ်ဒီသမ္မတထားတဲ့ရည်ချင်းများနဲ့မပြည့်စုံကြောင်းခိုင်လုံတဲ့တက်တည်ထောက်တာများကိုတိုင်းဒေသကြီးတို့ဖို့ဒီနယ်လွှတ်တော်ဆိုင်ရာလီဘရီ54ရာထူးထွေးတင်ပြရမည်ဖြစ်ကြောင်းကြေညာပါလေ။အောင်ရဲထွေးအသက်ခံရမှုနဲ့ပတ်သက်ပြီးလက်ငွေနဲ့တစိုးလက်ဆောင်တွေရယူခဲ့တဲ့ရန်ကုန်တိုင်းဥပဒေချုပ်အပါအဝင်6ဦးကိုရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်မှစက်တဘာလ25ရက်နေ့ကစတင်တရားစွဲဆိုခဲ့တာဖြစ်ပါတယ်။ဦးဟန်ထူးကိုအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ55နဲ့၎င်းဒေါ်သစ်သစ်ခင်ဦးကိုလေးဦးအောင်ကြည်နဲ့ဦးသိန်းစောတို့ကိုအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ56နဲ့၎င်းရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်ကအမှုအမှတ်6မြင်းဆောင်2018နဲ့အမှုကိုလက်ခံခဲ့တာဖြစ်ပါတယ်။ဒါအပြင်ရခိုင်တူဝနရဲစခန်းမှုဥချစ်ကိုကိုကိုအဂတိလိုက်စားမှုတက်ဖြည့်ဥပဒေပုံမှ56နဲ့ရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်ကအမှုအမှတ်9မြင်းဆောင်2018နဲ့အမှုလက်ခံခဲ့ပါတယ်အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ55နဲ့ပြည်မှုထင်ရှားပါကထောင်ဒဏ်အမြင့်ဆုံး15နှစ်အထိချမှတ်နိုင်ပြီးအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ56နဲ့ပြည်မှုထင်ရှားပါကထောင်ဒဏ်အမြင့်ဆုံး10နှစ်အထိချမှတ်နိုင်တယ်လို့သိရပါတယ်